အားလုံးပဲမင်္ဂလာပါမိတ်ဆွေတို့လည်းတည်တည်ရင်ကြာပြီးတော့ထားခေါ်မိပါမှန်ပါကျွန်တော်တော့မှဒီတရင်ကိုကြာကြာပြီးတော့လုံးဝကိုပြောင်းလို့မိထားခေါ်မိပါလေအဲ့ဒါကတော့မင်းအောင်နိုင်ငံသူတိုက်ခိုက်ခင်ရတာကဖရဲသီးရဲ့တည်င်းပေးမှုအရာဆိုထင်မှန်နေတဲ့အတွက်မနေ့ကပဲဖရဲသီးကင်းစရေးဆိုတဲ့ကောင်းစင်နဲ့အစီဝေးတည့်ရကျင်းပခဲ့ပါလေအဲ့ဒီလိုအစီဝေးကျင်းပနေစမှာပဲသူရဲ့အစီဝေးပေါ်ကိုဘုံကျဲခံရလို့ဘိုးချုပ်နဲ့ဆက်တူကတော့တည်ဆုံသွားပါလေမင်းအောင်နိုင်ငံကတော့မတည်ပြီမလဲဦးကောက်မှာလွန်ပြင်းထန်တဲ့တရားရရှိချက်ကိုလည်းသိရှိရပါတယ်။စားတဲ့တဲ့ရင်ကြော်ရီနဲ့ကူတခြားစစ်ဝင်စားတဲ့ကြော်ရီကိုလည်းတင်ဆက်ပေးပါမယ်။ပထမဦးဆုံးအနေနဲ့တင်ဆက်လိုတာကတော့စစ်တပ်ကတုံးနဲ့ပြင်ဦးလင်တိုက်ခိုက်ခံရပြီးတဲ့နောက်မှာတော့နောင်ချိုမှာလည်းတိုက်ပွဲတွေဆက်တိုက်ပြင်းထန်နေပါလေ။စစ်တပ်ကတုံးနဲ့ပြင်ဦးလင်မျိုးကိုတိုက်ခိုက်ခဲ့ပြီးတဲ့နောက်မှာနောင်ချိုမြို့နယ်တွင်မှာယမန်နီကနေစတင်ကတနက်တိုင်းမှာပြန်ဖောက်ပြီးတော့တိုက်ပွဲများဖြစ်နေတယ်လို့ဒေသခံများကပြောပါလေ။စစ်တပ်ကတုံးရှိရာမန္တလေးတိုင်းပြင်ဦးလင်မျိုးမှာမိုင်းနဲ့ဆက်ကအကွာမှာရှိတဲ့ရှမ်းပြည်နယ်မြောက်ပိုင်းနောင်ချိုမြို့မှာယမန်နေ့ကလည်းတိုက်ပွဲတွေပြင်းထန်နေကြောင်းဒေသခံများကပြောပါရယ်ပြီးခဲ့တဲ့ဧပြီလ14ရက်နေ့မှာအာနာသိန်းစစ်ကောင်စီရောက်ရှိနေတဲ့ပြင်ဦးလင်မြို့မှာရှိစစ်တပ်ကတူကိုပြည်သူ့ကာကွယ်တပ်မတော်မန္တလေး M21 PDF ကပစ်ခတ်တိုက်ခိုက်ခဲ့ရာမျိုးရင်းအထိခိုက်များလည်းဖြစ်ပေါ်ခဲ့ပါရယ်နောက်တလေမှာ M21 PDF နဲ့တအောင်းတက် DNA တို့ပူးပေါင်းတက်ဆွဲထားတဲ့နောင်ချိုမြို့နယ်အတွင်းမှာတိုက်ပွဲများဆက်တင်ဖြစ်ပေါ်နေခြင်းဖြစ်ပါရယ်မန္တလေးမနက်ကနေစပြီးတော့ပစ်ခတ်တုံးနေကြရတာဒီနေ့မှလည်းရှိတယ်တိုက်ပွဲကတော့တန်ဖို့ကြောက်မဲတရကုန်းတို့ဘက်မှာဖြစ်နေတာကျွန်တော်တို့စီကနေကြားနေရတယ်လက်နက်ကြီးတန်တွေကပို့ကြရတာပေါ့လို့တိုက်ပွဲဖြစ်ပေါ်နေတဲ့နေရာကနေ10မိုင်ကျော်အကွာမှာရှိတဲ့ကြီးရတရကမျိုးသားတဲဦးကဆိုပါတယ်